ဣသရေးနိုင်ငံတဝန်းကလူငယ်တွေဟာဒီမှာလာစုပြီးအပူပင်မဲ့ပျော်ရွှင်နေကြတဲ့အချိန်မှာအဲ့ဒီအချိန်မှာပဲသူတို့ဟာကျောင်းမက်ဖွဲ့အဖြစ်ဆိုးကြီးနဲ့ဂျုံခဲ့ရပါတယ်လူမှုကွန်ရက်ပေါ်တက်လာတဲ့ဒီပုံရိပ်တွေမှာဆိုလူတွေအသက်နဲ့လူပြေးခဲ့ကြရပါတယ်ရော့ကက်ဒုံးနဲ့ပစ်ခတ်ခံရပြီးတဲ့နောက်ပါလက်စတိုင်းတနတ်သမားတွေကအယက်မျက်နာဇုံကဝင်ရောက်တိုက်ခိုက်ပါတယ်သူကိုမတက်ဖို့တောင်းပန်နေတဲ့နူယာအာဂါမီနီနဲ့သူ့ချစ်သူအာဗီနေသန်တို့ဟာဖမ်းဆီးခံရပြီးအခုချိန်ထိပျောက်ဆုံးနေပါတယ်သူတို့ကိုဂါဇာကိုခေါ်သွားတယ်လို့ယူဆရပါတယ်နောက်ရက်မှာတော့နူယာရဲ့ဖခင်ကဣသရေးမီဒီယာတွေကိုအခုလိုပြောပါတယ်အသက်25နှစ်အရွယ်နူယာဟာခီးသွွားရတာကြိုက်တဲ့သူပါသူဖမ်းဆီးမခံရခင်လေးကသူ့တငယ်ချင်းစီတီနီယာပြတဲ့ message ပို့ခဲ့ပေမဲ့နောက်ပိုင်းအဆက်အသွယ်ပြတ်သွားခဲ့ပါတယ် Just us waiting and hoping really hoping and praying that everything is good that she will come back home safely her and her boyfriend and everyone that is in captivity nowဂီတဘွယ်ကနေဖန်ဆီးခံရတဲ့အထဲမှာရှာနီလုခ်လည်းပါဝင်ပါတယ်။သူကဂျာမနီကတက်တူးဆီယာမှာပါ။ပါလက်စတိုင်းတနတ်သမားတွေကသူ့ကိုဖမ်းမိကားပေါ်တင်သွားတဲ့ဗီဒီယိုကိုမိသားစုကကြည့်ပြီးသူဆိုတာကိုအတည်ပြုကြပါတယ်။ကားပေါ်ကရှာနီရဲ့အခြေအနေကတော့တော်တော်ဆိုးပါတယ် Heute morgen ist meine Tochter Shani Nicolo, eine deutsche Staatsbürgerin mit einer Touristengruppe im Süden von Israel entführt worden von palästinensischen Hamas.Jade မာလိုရဲ့မိသားစုနဲ့တငယ်ချင်းတွေလည်းစိတ်ပူနေကြပါတယ်။ Jade ကဒီဂီတပွဲတော်မှာအလုပ်လုပ်နေတဲ့26နှစ်အရွယ်ဗြိတိန်နိုင်ငံသားပါ။သူ့အမေကိုချစ်တဲ့အကြောင်းအမေကိုမပြတ်ဆက်သွယ်မဲ့ပြောပြီးတဲ့နောက်ဖုန်းအဆက်အသွယ်ပြတ်သွားပါတယ်။တိုက်ခိုက်ခံရပြီးတဲ့နောက်မြင်ရတဲ့ဂီတပွဲတော်အနီးကလမ်းမမြင်ခွေမှာဒီကားရင်းနဲ့တူပျော်ရွှင်မှုလာခဲ့ကြသူတွေအခုဘာဖြစ်နေသလဲဆိုတာမသိကြရသေးပါဘူး။အသက်မသေးဖန်စီမခံရပဲထွက်ပြေးလွတ်မြောက်ခဲ့သူတွေလည်းရှိကြပါတယ်ဒီလိုရက်ဆက်ကြမ်းကြုတ်တဲ့တိုက်ခိုက်မှုကြီးကဒီနိုင်ငံကလူတွေရဲ့စိတ်ဝိညာဉ်နဲ့စူးစူးနစ်နစ်နဲ့ခြောက်လန့်လို့နေပါရဲ့ရှင်